မင်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်လာရှိုးက UWSA ပြင်ပဆက်ဆံရေးရုံးနဲ့ပိုင်ဆိုင်မှုတွေကိုကာကွယ်ရန်အတွက်ဝါတပ်ဖွဲ့တွေဝင်ရောက်ကြိုတင်ညှိနှိုင်းပြီးဝင်ရောက်ခြင်းဖြစ်ကလာရှိုးတိုက်ပွဲတွေမှာဘက်ဘက်ကနေမှဝင်ပါမှာမဟုတ်ဘူးလို့ဆိုပါတယ်တော်လန်တွေတိမ့်ပိုက်ပြီးတဲ့နောက်မှာလာရှိုးနဲ့မိုးကုတ်အကျဉ်းတော်ကနိုင်ငံရေးအကျဉ်းသားတွေလွတ်မြောက်လာကြတဲ့သတင်းပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့တွင် UWSA ပြင်ပဆက်ဆံရေးရုံးနဲ့ပိုင်ဆိုင်မှုတွေကိုကာကွယ်ရန်အတွက်ဝါတပ်ဖွဲ့တွေမြို့အတွင်းကိုဝင်ရောက်လာတာဟာမှန်ကန်တယ်လို့ UWSA ရဲ့ပြင်ပဆက်ဆံရေးအရာရှိဦးညီရန်ကရန်ကုန်ခေတ်သစ်ကိုပြောပါတယ်။အဲဒီဝါတပ်ဖွဲ့ဟာဇွန်လ29ရက်နေ့ညပိုင်းအချိန်ကအင်အားရာချီကဝါတပ်မတော်အလံတွေကိုလွှင့်ပြီးလာရှိုးမြို့အတွင်းကိုဝင်ရောက်လာတာလည်းဖြစ်ပါတယ်။အဲဒီလိုအင်အားအများပြားနဲ့ဝင်လာပေမဲ့လည်းလာရှိုးတိုက်ပွဲတွေမှာဘက်ဘက်ကမှဝင်ပါမှာမဟုတ်ဘူးလို့ဦးညီရန်ကပြောပါတယ်။လာရှိုးမြို့ကိုရောက်ရှိနေတဲ့ရှေ့တန်းသတင်းမြေတစ်ခုပြောတာကတော့ UWSA တပ်တွေဝင်လာရင်စက္ကစဘုံမကျဲရဲဘူးဆိုတာတော့သိထားရတယ်လို့ရန်ကုန်ခေတ်သစ်သတင်းနာကိုပြောပါတယ်ရှင်။ဆက်လက်ပြီးတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့ကို MNDAA ကတိုက်ခိုက်ချိန်မှာအမှတ်2ကစထမှုဒုတိယဗိုလ်ချုပ်ကြီးနိုင်ဦးနဲ့အရှိတ်ပြောက်တိုင်းတိုင်းမှုဗိုလ်ချုပ်စိုးတင်တို့စကားများကြရာကနေဗိုလ်ချုပ်စိုးတင်ကကစထမှုဒုတိယဗိုလ်ချုပ်ကြီးနိုင်ဦးကိုဆဲဆိုတာကြောင့်တိုင်းမှုဗိုလ်ချုပ်စိုးတင်မှာရာထူးကနေအနာပေးခံရတဲ့အပြင်တပ်မတော်စစ်စည်းကမ်းတွေနဲ့အညီအရေးယူခံရမှာဖြစ်တယ်လို့လည်းသိရပါတယ်။ MNDAA ကလာရှိုးမြို့ကိုစတင်တိုက်ခိုက်ချိန်လာရှိုးမြို့မကျစေရေးအတွက်ခုခံရေးနဲ့စစ်စင်ရေးကိုအမှတ်2ကစထမှုဒုတိယဗိုလ်ချုပ်ကြီးနိုင်ဦးကဦးဆောင်ပြီးရမခတိုင်းမှုဗိုလ်ချုပ်စိုးတင်ကအကောင့်ထဲဖော်ရတာလည်းဖြစ်ပါတယ်။အဲဒီလိုပူးတွဲဆောင်ရွက်စဉ်မှာစစ်တပ်အထိနာပြီးတဖြည်းဖြည်းမြို့ရင်းဆုတ်ခွာလာရတာကြောင့်အမှတ်2ကစထမှုဒုတိယဗိုလ်ချုပ်ကြီးနိုင်ဦးကရမခတိုင်းမှုဗိုလ်ချုပ်စိုးတင်ကိုအပြစ်တင်ပြောဆိုခဲ့လို့သိရပါတယ်။အဲဒီလိုပြောဆိုတာကိုရမခတိုင်းမှုဗိုလ်ချုပ်စိုးတင်ကမခံနိုင်တဲ့အတွက်အပြန်အလှန်စကားများကြရာကနေဗိုလ်ချုပ်စိုးတင်ကအမှတ်2ကစထမှုဒုတိယဗိုလ်ချုပ်ကြီးနိုင်ဦးကိုဆဲဆိုခဲ့လို့သိရပါတယ်။အဲဒီလိုဆဲဆိုတာကြောင့်ဒုတိယဗိုလ်ချုပ်ကြီးနိုင်ဦးကစစ်ကောင်းဆောင်မင်းအောင်လှိုင်ကိုတရားခဲ့ပြီးစစ်ကောင်းဆောင်ကရမခတိုင်းမှုဗိုလ်ချုပ်စိုးတင်ကိုတိုင်းမှုရာထူးကနေချကတပ်မ69တပ်မမှုဗိုလ်မှူးချုပ်စိုးလိုင်ကိုရမခတိုင်းမှုဖြစ်ဇူလိုင်လလယ်ပိုင်းမှာချက်ချင်းအစားထိုးခဲ့လို့လည်းသိရပါတယ်။အမှတ်2ကစထမှုဒုတိယဗိုလ်ချုပ်ကြီးနိုင်ဦးဟာအသက်53နှစ်ဝန်းကျင်ရှိကစစ်တပ်ကတော်အပတ်စဉ်35ဆင်းဖြစ်ပြီးဆဲဆိုခဲ့တဲ့တိုင်းမှုဗိုလ်ချုပ်စိုးတင်မှာတေဇ16ဆင်းဖြစ်ကအသက်56နှစ်ဝန်းကျင်ရှိတယ်လို့လည်းသိရပါတယ်ရှင်။တစ်ဆက်တည်းမှာပဲရှမ်းပြည်နယ်မြောက်ပိုင်းလာရှိုးခလာရ68နဲ့စင်တောင်ထိပ်ကစစ်တပ်စခန်းကို MNDAA ကသိမ်းပိုက်လိုက်ပြီးစစ်ကား10စီးနဲ့လက်နက်ခဲယမ်းတွေကိုသိမ်းဆည်းရရှိခဲ့လို့ MNDAA ကသတင်းထုတ်ပြန်ထားပါတယ်။ဇွန်လ29ညနေ9:58မိနစ်မှာ MNDAA ကခလာရ68ချင်းမြန်တရင်တွင်စခန်းအားလုံးကိုအောင်မြင်စွာသိမ်းပိုက်နိုင်ခဲ့ပြီးစစ်ရင်10စီးပါဝင်လက်နက်ခဲယမ်းအများအပြားကိုသိမ်းဆည်းနိုင်ခဲ့တာလည်းဖြစ်ပါတယ်။ဇွန်လ29နေ့မနက်ပိုင်းအချိန်မှာတော့လာရှိုးမြို့စင်တောင်ထိပ်မှာရှိတဲ့စစ်ကောင်စီတပ်ရဲ့အတန်လွင့်ကုန်းမြင့်စခန်းကို MNDAA တပ်ဖွဲ့ကသိမ်းပိုက်နိုင်ခဲ့ပြီးလက်နက်ခဲယမ်းတွေကိုသိမ်းဆည်းရရှိခဲ့လို့ MNDAA ကထုတ်ပြန်ထားပါတယ်။ခလာရ68ဟာလာရှိုးမျိုးဆောင်တပ်ဖြစ်တဲ့အပြင်ရမခဌာနချုပ်ရဲ့ကာကင်းတပ်ဖြစ်တယ်လို့လာရှိုးလေဆိပ်တွေလုံခြုံရေးတပ်တစ်ခုဖြစ်ဆောင်ရွက်နေတဲ့တပ်လဲဖြစ်တယ်လို့စစ်ဘက်သတင်းမြေတစ်ခုကပြောပါတယ်။ခလာရ68တပ်ရင်းကိုအပြည့်အသိမ်းပိုက်ရရှိခဲ့တဲ့တိုက်ပွဲတွင် MNDAA နဲ့အတူဗမာပြည်သူ့လူမျိုးရေးတပ်တော် PPLA ပြည်သူ့လူမျိုးရေးတပ်မတော် PLA တပ်တွေလည်းပါဝင်တယ်လို့ BPLA ကသတင်းထုတ်ပြန်ထားပါတယ်ရှင်။ဆက်လက်ပြီးတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့တည်ငြိမ်အေးချမ်းနဲ့မူလအတိုင်းပုံမှန်အတိုင်းပြန်လည်ရောက်ရှိဆောင်ရွက်မယ့်အုပ်ချုပ်ရေးလုပ်ငန်းစဉ်တွေကို MNDAA ကချပြလိုက်သလိုလူမျိုးရေးဘာသာရေးမခွဲခြားဘဲအုပ်ချုပ်သွားမယ်လို့လည်းထုတ်ပြန်ထားပါတယ်။ဇွန်လ29ရက်နေ့မှာထုတ်ပြန်တဲ့ MNDAA ရဲ့ကြေညာချက်ထဲမှာတော့အုပ်ချုပ်ရေးနဲ့ပတ်သက်ပြီး MNDAA ကဆောင်ရွက်မယ့်လုပ်ငန်းစဉ်တွေ MNDAA ကကျင့်သုံးမဲ့လူမှုရေးဘာသာရေးစီးပွားရေးဆိုင်ရာစံနှုန်းတွေ MNDAA ရဲဘော်တွေလိုက်နာရမယ့်ကျင့်ဝတ်တွေကိုကြေညာချက်ထဲမှာအကျယ်တဝင့်ဖော်ပြထားပါတယ်။ဇွန်လ25ရက်နေ့ကလာရှိုးမြို့နယ်တစ်ခုလုံးကို MNDAA ကသိမ်းပိုက်လိုက်ပြီးဖြစ်ကြောင်းတရားဝင်ကြေညာပြီးတဲ့နောက်မှာ MNDAA ကနောက်ဆက်တွဲအုပ်ချုပ်ရေးလုပ်ငန်းစဉ်တွေအတွက်ဇက်တိုက်ဆိုသလိုထုတ်ပြန်နေတာလည်းဖြစ်ပါတယ်ရှင်။
ဒီတစ်ခါမှာတော့တော်လန်တပ်တွေကလာရှိုးနဲ့မိုးကုတ်မြို့တွေကိုသိမ်းပိုက်ပြီးတဲ့နောက်မှာအဲ့ဒီမြို့တွေမှာရှိတဲ့အကျဉ်းတောင်တွေကနိုင်ငံအကျဉ်းသားတွေကပြန်လည်လွတ်မြောက်လာကြတယ်လို့သိရပါတယ်။မိုးကုတ်မြို့ကို TNL ဥဆောင်တဲ့တော်လန်တပ်တွေကတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်မှာမိုးကုတ်အကျဉ်းတောင်ကနိုင်ငံအကျဉ်းသားနဲ့အကျဉ်းသူ14ဦးကိုကယ်ထုတ်လိုက်နိုင်ပြီဖြစ်တယ်လို့လည်းမိုးကုတ်ဗျူဟာကမနစ်ကသတင်းထုတ်ပြန်လိုက်ပါတယ်။စစ်ကောင်စီမတရားဖမ်းဆီးနှိပ်စက်ထောင်ချခံထားရတယ်။နိုင်ငံအကျဉ်းသား14ဦးကိုဇွန်လ29ရက်နေ့ကလွှဲပြောင်းလက်ခံယူခဲ့ပြီးဝမ်းမြောက်ဂုဏ်ယူစွာနဲ့ကယ်ထုတ်နိုင်ခဲ့လို့မိုးကုတ်ဗျူဟာကထုတ်ပြန်ထားပါတယ်။အလားတူရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့ကခလာရ68တပ်ရင်းကို MNDAA ဦးဆောင်တဲ့တော်လှန်ရေးတပ်တွေကသိမ်းပိုက်ပြီးရဲ့နောက်မှာတော့မနစ်ကမနက်ပိုင်းမှာလာရှိုးအကျဉ်းတောင်ကနိုင်ငံအကျဉ်းသားတွေပြန်လည်လွတ်မြောက်လာပြီဖြစ်တယ်လို့လည်းရန်ကုန်ခေတ်သစ်ရဲ့သတင်းမြစ်တွေကပြောဆိုထားပါတယ်ရှင်။မန္တလေးရဲ့သတင်းတပုတ်ကိုတက်ဆက်ပေးကြပါမယ်။မန္တလေး PDF ကသိမ်းပိုက်ထားတဲ့စင်ကူးမြို့ကိုထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်တွေကိုမန္တလေး PDF ဦးဆောင်တဲ့တော်လှန်တပ်တွေကတုံ့ပြန်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်တွေပြန်လည်ဆုတ်ခွာသွားတယ်လို့မန္တလေး PDF ကတရားဝင်သတင်းထုတ်ပြန်ပါတယ်။ဇွန်လ19ရက်နေ့ကမန္တလေး PDF ဦးဆောင်တဲ့တော်လှန်တပ်တွေကစင်ကူးမြို့ကိုအပြည့်သက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာလည်းဖြစ်ပါတယ်။အဲဒီနောက်အကြမ်းဖက်စစ်တပ်ကဇွန်လ20ရက်နေ့မှာတင်မော9စီးနဲ့ AR မြစ်ကြောင်းကနေစင်ကူးမြို့ကိုတံပြန်ထိုးစစ်ဆင်ပြုလုပ်လာခဲ့တာလည်းဖြစ်ပါတယ်။တံပြန်ထိုးစစ်ကိုတုံ့ပြန်တိုက်ခိုက်နိုင်ခဲ့တဲ့အတွက်အကြမ်းဖက်စစ်တပ်ကမြစ်တစ်ဖက်ကမ်းကိုပြန်လည်ဆုတ်ခွာသွားတယ်လို့လည်းသိရပါတယ်။စင်ကူးမြို့ကိုပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကအပြည့်အသက်သိမ်းပိုက်နိုင်ပြီဖြစ်ပေမဲ့လည်းနယ်မြေလုံခြုံရေးနဲ့အခြေအနေဖြစ်ပေါ်လာတဲ့တံပြန်ထိုးစစ်အတွက်ပြင်ဆင်မှုတွေကိုလှုပ်ဆောင်နေရခြင်းဖြစ်တဲ့အတွက်အခုကာလကိုရှုပ်ထွေးတဲ့ကာလအဖြစ်သတ်မှတ်နိုင်တယ်လို့လည်းဆိုထားပါတယ်။ဒါကြောင့်မိဖက်တော်လိုင်းတပ်ဖွဲ့တွေအနေနဲ့စစ်ရေးအသည့်စစ်ရေးသတိမပေါ်ရပဲဟန်ချက်ညီညီပူးပေါင်းဆောင်ရွက်မှုတွေလှုပ်ဆောင်ကြဖို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကတိုက်တွန်းထားပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တဲ့ပုတ်ကတော့မြန်မာနိုင်ငံမှာစစ်အာဏာသိမ်းပြီးနောက်ဖြစ်ပွားနေတဲ့အကြမ်းဖက်မှုတွေကိုအာဆီယံကရှုံချလိုက်ပြီးအကြမ်းဖက်မှုတွေချက်ချင်းရပ်တန့်ဖို့ငြိမ်းချမ်းစွာတွေ့ဆုံဆွေးနွေးအဖြေရှာကြဖို့အတွက်အာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးပြီးမှထုတ်ပြန်ပြောဆိုလိုက်ပါတယ်။လာအိုနိုင်ငံမှာပြုလုပ်ခဲ့တဲ့အာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးပြီးထုတ်ပြန်လိုက်တဲ့ပူးတွဲကြေညာချက်မှာအာဆီယံအဖွဲ့ဝင်မြန်မာနိုင်ငံမှာပုံမပြင်းထန်ပြီးမတည်ငြိမ်မှုတွေကိုဖြစ်ပေါ်စေတဲ့ပြည်တွင်းစစ်ကြောင့်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကြက်တဲကိုကန့်တွယ်ဖြည့်ရှင်းဖို့အတွက်အရေးတကြီးလိုအပ်နေတယ်လို့လည်းဆိုထားပါတယ်။ဒါအပြင်မြန်မာနိုင်ငံကတပ်ဆိုင်ရာအဖွဲ့အစည်းတွေအားလုံးအနေနဲ့ခွဲခြားဆက်ဆံမှုမရှိဘဲလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေကိုလုံခြုံပွင့်လင်းမြင်သာစွာပေးအပ်နိုင်ရေးကိုလည်းတောင်းဆိုလိုက်ပါတယ်။မြန်မာနိုင်ငံမှာအရက်သားတွေနဲ့အများပြည်သူဆိုင်ရာအဆောက်အုံတွေပေါ်ကိုအကြမ်းဖက်မှုတွေဆက်လက်ဖြစ်ပွားနေမှုကိုအာဆီယံကပြင်းပြင်းထန်ထန်ရှုတ်ချခဲ့ပြီးချက်ချင်းရပ်တန့်ရန်တောင်းဆိုခဲ့သလိုဒီအကြမ်းဖက်မှုတွေမှာပါဝင်ပတ်သက်သူတွေအလုံးကိုလည်းအရေးယူဖို့ကိုလည်းတိုက်တွန်းခဲ့လို့ဆိုပါတယ်။ဒါအပြင်မြန်မာနိုင်ငံနယ်နိမိတ်ထိစပ်နေတဲ့ထိုင်းနိုင်ငံရဲ့လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုပုံမကျပြန့်တဲ့အခန်းကဏ္ဍကနေဥဆောင်ပါဝင်ဖို့ကိုလည်းအာဆီယံကထောက်ခံတယ်လို့လည်းဆိုထားပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်။ကျွန်မမြပါ။